်ပြန်လည်းပြန်စောင့်မျှော်နေကြကပ်လူးမျိုးလေး open တယ်ပွဲကြီးပြန်လည်းစတင်ပါတော့မယ်နော်ဟုတ်ပါဘူးအားလုံးပဲ pay ကို line share လေးလုပ်ပြီးတော့အားပေးကြပါဦးဒီလေးဟုံကုံကုံနဲ့ဆိုတာဒီလေးပါဟုံကုံကုံနဲ့အားလုံးစောင့်မျှော်နေကြကပ်လူးမျိုးလေး open တယ်ပွဲကြီးစတင်ပါတော့မယ်ဗျာအားလုံးပေးကိုလိုက်ရှယ်လေးလုပ်ပြီးအားပေးပါအောင်နော်ဒါတော့ကျွန်တော်တို့ပွဲမစခင်အကျိုးပြီးတော့လွှင့်ပေးရပါနော်ဟယ်လိုဘောနမဟယ်လိုဟယ်လိုဆယ်ရီဘယ်ရောက်ကပ်လို့ဝိုင်းနေပါတော့ဆယ်ကပ်လို့ဆယ်ကပ်လို့ဆယ်ကပ်ဆယ်ချောင်းအဲ့လိုပွက်လာဒီကိုယ်တိုင်ဖွင့်မိတာဘယ်ဝိုင်းထဲမှာဒီကိုယ်တိုင်ဖွင့်လာတော့ဒီရမရတော့ဘူးပဲဟုတ်ပါအပြည့်ပါအားလုံးပဲကပ်ပလူးကတော့ဒီပွဲမှာတော့16 10သိန်း19 10သိန်းဖွင့်ပေးထားပါတယ်ဗျာနော်အားလုံးပဲမျိုးလေးဘက်ကနေပြီးတော့အားပေးခြင်းနဲ့သူများဖုန်းဆက်ကြပါဦးနော်ဒီကြေးကတော့သူကိုယ်တိုင်ကစားသမားကိုယ်တိုင်ဖွင့်ပေးထားတဲ့ကြေးပါဗျာနော်အားလုံးပဲပေးဖို့လဲ line share လေးလုပ်ပြီးတော့အားပေးပါအောင်ပြန်နော်ဒီပွဲတော့ open ပွဲပါဗျဆွမ်းနပွဲကတော့မျိုးလေးနိုင်ထားပြန်နော်10မှတ်16မှတ်ဒါတော့ဒုတိယပွဲပါနော်ဒုတိယပွဲ open ပွဲပါကောင်းတယ်ဗျာနော်ကပ်လူးရဲ့စာပဲလမ်းပြောနေ။ဟုတ်ကဲ့ပါ။ Mountain လေး share ထားပေးတဲ့အတွက်ကျေးဇူးတင်ပါဗျာ။အားလုံးပဲပေးလိုက် share လေးလုပ်ပြီး share ပေးပါအောင်နော်။အလင်းပြန်နေတယ်မပြန်ပါဘူးဗျာ။အခုတို့ကြည့်ရပြန်ထွက်ပြောကြည့်ပြောနော်။ကျွန်တော်ဒီမှာတော့ diet ဒီလိုမျိုးလွှင့်ပေးထားပါပဲ။ Love all Kabloos 77 သာထိုးပါပြီဗျာ။ဟော။ What love ကပ်လူးစတင်ပြီးတော့တမန်ရရှိပါရစေမဟာလာကိုဆယ်ပြီးကြည့်နေဟုတ်ကဲ့ပါပြည်အောင်အသေးခွဲကောင်းလေးကျေးဇူးတင်ပါတယ်ဗျကြည့်ပြီးအားပေးတဲ့အတွက်ကို1 လက်ပါဗျကပ်လူးကိုတိုင်က16 19ဆိုပြီးတော့10သိန်း6သိန်း10သိန်း9သိန်းဖွင့်ပေးထားဗျနော်အားလုံးပဲ1 လက်ပါဗျ2ရပါကပ်ပလူးရဲ့မာယာပါတဲ့စာပဲနောက်ထပ်တစ်လုံးပောက်သွားပါပြီဗျ2လက်ပါဗျအော်ဟုတ်ကဲ့ပါဖြူနင်းရဲ့တွေ့တယ်ဆိုရင်စကားပြောလို့ရပါတယ်နော်အလဲလက်2ပါဖြူနင်းရဲ့တွေ့တယ်ဆိုရင်ပြင်ပါလဲစကားပြောလို့ရပါတယ်ဟုတ်ကဲ့ပါကိုပေါ့ကျေးဇူးတင်ပါဗျကောင်းတယ်ဗျမျိုးလေးစားပြက်ကပ်လူးတဲလာပြီဗျနည်းနည်းဝေးသွားတယ်ဗျကောင်းနေတိုက်တယ်မျိုးလေးပြန်ဆယ်ထားတယ်ခေါ်ပြီပုတ်တယ်ဗျနောက်ပိုက်ခောက်ပြီးကြာသွားဗျ1 2ဖြစ်သွားပါဗျဟုတ်ကဲ့ပါရီယယ်ဂျေးရဲ့ကျေးဇူးတင်ပါတယ်ဗျ1 2ပါကောင်းတယ်ဗျနော်မျိုးလေးစားပြက်တော်တော်ဖမ်းဖို့ဆိုတော့မလွယ်ဘူးလားဗျနော်
သူကမှပထမပွဲမျိုးလေးနိုင်တာမင်းလာနေနေကကင်းလေးပါဗျ2 1ပါဗျကပလူးစပစ်ထိုးပါပြီthree one ဖြစ်သွားပါပြီเนาะကကြီးရဲ့မာယာပါလာတဲ့ service နောက်ထပ်တစ်လုံးထပ်ပေါက်သွားတယ်ဗျ3 1ပါဗျ Okay ပါမျိုးလေးအပေးနေတဲ့အတွက်လည်းကျေးဇူးတင်ပါတယ်နှစ်ဖက်လုံးအပေးပါဗျာเนาะအခုဆိုရင်တော့3 1ပါဗျဒီပွဲအဖွင့်ပွဲဖြစ်တဲ့အတွက်နည်းနည်းလေးမြန်မယ်လို့ထင်ပါတယ်ဗျာเนาะthree one ပါဗျကပလူးစပစ်ထပ်ထိုးပါပြီနော်မာယာများလာတဲ့ကပလူးစပစ်နဲ့တူဘယ်လိုမျိုးဆုံးသတ်မလဲဆိုတော့ကြည့်ရမှာဗျကောင်းတယ်ဗျမျိုးလေး4 one ပါ4 one ပါဗျကောင်းတယ်ဗျဖမ်းထားတယ်တည်သွားတယ်ဘဲကင်နဲ့ပတ်သွားတယ်ဗျာနော် 1-4 ပါဗျဟုတ်တယ်ဗျမျိုးလေးရတယောက်ချင်းကြေးပွဲအတွေ့အကြုံဆိုတာပထမအဦးဆုံးပွဲလို့ပြောလို့ရတယ်ဗျနော်ဘယ်သူနိုင်မယ်လို့ထင်လဲဆိုအမှန်တိုင်းပြောရမယ်ဆို16မှတ်ပြည့်တယ်လို့နိုင်ပါမယ်ဗျ 4-1 ပါမျိုးလေးစပစ်တစ်ခါတော့ဝေးသွားတာကိုတွေ့ရတယ်ဗျနော် 4-1 ပါကောင်းတယ်ဗျာနော်ဘယ်နဲ့ဖမ်းတာလဲညာနဲ့တင်တယ်ခွားဆွဲပြီဗျာနော်ဝမ်ဖို့ပါဗျာတကယ်ကိုကောင်းပါဗျာနော်မျိုးလေးလဲကောင်းတယ်ဗျာဖမ်းနာတယ်ဗျာပုတ်ပြီဗျာ4 1ပါစပစ်ချိန်တော့ဗျာနော်4 1ပါဗျာမမမျိုးလေးနည်းနည်းလောသွားတယ်ဗျာနော်ကိုတော်စင်ကိုကိုမြတ်နာမည်ခေါ်ပြီးတော့နော်ခုပွဲကဘလူးနိုင်မှာဟုတ်တယ်ဗျာဒီပွဲကတော့ဘလူးတာတယ်ဗျာနော် 5 1ပါဗျာဒါတော့ကိုအตาတပွဲသူအตาတပွဲပါနော်နှစ်ပွဲဆက်ထားတာဗျာ 5 1ပါဗျာကောင်းတယ်ဗျာဘယ်နဲ့ဖမ်းလဲညာနဲ့တင်တယ်ဗျာပုတ်ပြီဗျာနော် 1-5 မျိုးလေးစပစ်ပြောင်းထိုးပါဗျာဒီပိုင်းရှင်ကွယ်ရိုးပွဲကတော့မျိုးလေးနိုင်တာပဲเนาะ5 1 15ပါကောင်းတယ်ဗျာကပလူး5 1ပါဗျာ5 1ပါပဲဒီမှာတပွဲမျိုးလေးနိုင်ပါတယ်5 1ပါโอเคကိုကြီးပြတော့1ဖြစ်သွားပြီဗျာဒီပွဲမှာတော့မျိုးလေးရဲ့မှားယွင်းမှုတွေတွေ့ရတယ်ဗျာနော်ဆလောက်နဲ့ထိတယ်မတက်ဘူးဖြစ်နေတယ်ဗျာနော်ခေါင်းနဲ့ဖမ်းလဲပြန်လန်ထောက်သွားတော့တွေ့ရတယ်ဗျာ2 1ဖြစ်သွားပါဗျာတပါကွာတာရဲ့စိုင်းနည်းနည်းလေးသူကတက်ချင်းနေစားပလီနည်းနည်းလေးကွာပါနော်2 1ပါဗျာနေရဗျာတော့7 1ပါဗျာ17ပါဒီပွဲမှာတော့မျိုးလေးရဲ့အမာရင်မှုတော်တော်များများကိုတွေ့ရတယ်ဗျာတော့ကျော်မျိုးထွတ်ကိုကျော်မျိုးထွတ်မင်္ဂလာပါဗျာကောင်းတယ်ဗျာ27ပါเซ่มาเปียกูตู่ยะเยปรมาปวยမျိုးလေးနိုင်တာပြကောင်းတယ်ဗျာကပလူတဲချင်းကောင်းလိုက်တယ်ဗျာနော်7 2ပါဗျာဟုတ်တယ်ကိုတူရေမျိုးလေးနည်းနည်းလေးလောင်းအမှားမရနဲ့ဗျာနော် 7 2ပါဝမ်ကိမင်္ဂလာပါဗျာ
7မှာမျိုးလေးပြန်ပြီးတော့နည်းနည်းလေးပြန်စီလာပြန်နော်2 7မှာSeven two one. Seven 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 two one.Seven two one. Eight two one. Eight two one. Eight two one.နောက်ပွဲရှိသေးလားဆိုရှိပါဦးမယ်။နောက်နေထက်လေးကွာကဖန်မဟုတ်ပြပါလား။ဟုတ်ကဲ့ပါကိုအောင်သူနာမည်ခေါ်ပေးပါဟုတ်။82ပါဒီပွဲမှာမျိုးလေးမှားယွင်းမှုတွေတွေ့ရတယ်ဗျာနော်82ဖြစ်သွားပါပြီ။ကောင်းတယ်ဗျာကကြီးစားဗျာ။ခန္ဓာလည်းကောင်းတယ်ဗျာတဲပြီ။တက်တယ်ဗျာ28ပါမလေးလေးအားပြီးတော့အတန်ထွက်လာပြီဗျာနော်ဒူအိတ်ပါဗျာဝေးအိတ်ဒူပါအိတ်ဒူပါစပွဲဖြစ်ပြီးတော့လွှင့်ပေးပါမယ်နော်ရှိလေရှိမှာပေါ့ဟုတ်တယ်ဗျာဒူအိတ်ပါမိန်းကလေးလည်းအားပေးနေရဗျာနော်ဒီမှာအားပေးနေပါတယ်เนาะကောင်းတယ်ဗျာမျိုးလေးစားပဲကောင်းလို့ဖန်ရှင်လည်းကောင်းတယ်ဗျာเนาะမျိုးလေးနိုင်ပါတယ်လေနည်းအောင်ပါ8 2ပါဗျာချင်းပွဲလိုက်လင့်ပေးရဲ့ကဘလူးစားပဲသေးပါဗျ8 2 1 ဟုတ်တယ်ကိုဆိုင်ကြော်သူအောင်ဟုတ်ကဲ့ဟောင်းတယ်ဗျာနော်ချင်းတက်ချင်းတွေကတော့ကပူးကပို့ပြီးတော့ကောင်းတယ်ဗျာနော်လက်ပြူဟာဒီဘက်မှာမျိုးလေးမားတာကိုတွေ့ရတယ်ဗျာနော်လက်တူပါဗျာနော်ကပူးကတော့ရှင်းမအသာနဲ့ဥဆောင်တော့တွေ့ရတယ Yeah.
ောင်းတယ်ဗျာမျိုးလေးမိပြီဗျာလက်ပါဗျလက်ပါလက်ပါတို့လေဒီဘွဲမှာတော့စားပွဲတွေလည်းတည်တယ်ဗျာနော်တက်ချင်းတွေလည်းနည်းနည်းလေးညံ့နေတာတွေ့ရတယ်လက်တူးပါဗျလက်ပါဗျ Okay ပါတောင်းတော့မင်္ဂလာဗျလက်တူးပါလက်တူးပါဗျပါဗျ 11-2 ပါ 2 လက်ပါဗျ 2 11ပါဗျအတွေ့အကြုံကမျိုးလေးစိတ်တော့ဟုတ်တယ်ဗျမျိုးလေးကဝန်းဝန်းချင်းအတွေ့အကြုံနဲ့ပါဗျโยเล่มาเลยเปียเนาะอมายวยมุเนี่ยตลอดมาเลยเปียดีป่วยมาနိုင်နာတယ်ဗျာเนาะဒုတိယတပွဲကတော့အမတ်ကအရန်ပြတ်သက်သွားတော့တွေ့ရတယ်3 2ပါဟုတ်2ပါဗျာအရန်กว่าသွားပြီဗျာเนาะပါဗโยเล่มาไล่ลาတွေ့ရတယ်เนาะဟုတ်တယ်ကိုရီရီယဂျိတ်ဒေတာလက်ကျန်နဲနေပါပြီလိုက်ခေကြတော့တယ်လိုက်ပါကြတော့ဦးပြောကပူးတပွဲပဲရှိတယ်ဆိုတော့မလိုက်လာတာနေပါဗျာเนาะဟုတ်ပါဗျဟုတ်ပါ Quite ဟုတ်ပါဗျဟုတ်တယ်ပါကိုရဲဝဲထွန်းရဲ့ကျေးဇူးတင်ပါတယ်ဗျအခုလိုအားပေးနေတဲ့အတွက်ကိုပါကပလူရဲ့မာရွယ်မှုတွေပေါ်လာပြီဗျာနော်
ော်စစ်ဟုတ်ဖြစ်သွားပြီဗျာနော်ဒီမင်းမသိနိုင်ဘူးလေဟုတ်စစ်ပါနော်3လက်မတော့ဝေးသွားတော့တွေ့ရဗျာနော်လူနဲ့လေးပါဗျာဟုတ်စစ်ပါဗျာတော်ရပြနော်ဖန်းချင်းနေညံ့နေရပြမျိုးလေးရကွာစစ်ပါဗျမယုံပါလားမယုံပါလားမယုံပါလားနံပါတ်လောက်ထပ်ပေးပါတော့နံပါတ်လောက်ဆက်ပါပဲရမယ်နေပါတော့စစ်ပွိုက်ပါနံပါတ်လောက်ပွိုက်ပါဗျရမယ်ကြောင်ရပြဖန်းချင်းတည်ချင်းရတော့ why စစ်ပါဗျအလုံးပဲပြီးဆုံးသွားပါရဲ့နော်အလုံးပဲခုချိန်မှာတော့တပွဲရှုံးတပွဲနိုင်နဲ့ဆုံးသွားတော့တွေ့ရတယ်ကနော်အားလုံးပဲလူရောပဲရတယ်မင်္ဂလာမင်္ဂလာဖက်ခင်းလေးဖြစ်ပါစေကနော်ဖက်ချင်းနော်ဘန်လေးကားလေးကလည်းဒဘလူးဘက်ကနေပြီးအားပေးတာကိုတွေ့ရတယ်ကနော်အားလုံးပဲကောင်းသောနေ့လေးဖြစ်ပါစေကနော်နောက်ထပ်ဆက်ပွဲရရှိတယ်ဆိုတော့ကျွန်တော်ပေးကနေလွှင့်ပေးတော့ကျွန်တော်ပေးကိုအားပေးရပြိဿအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ပေးကိုအားပေးရပြိဿအားလုံးကိုကျေးဇူးတင်ပါတယ်တော်တယ်ဗျမီးတွေပြက်ကုန်စပီကာအကျိုးတွေပြက်ကုန်အားလုံးပဲနောက်ထပ်ဆက်ပွဲလေးရှိရတယ်နှိမ့်မယ်မနက်ဖြန်ညရင်တော့ရွှေချင်းလုံးခွင့်မှာငှက်ရောက်တွဲ National ပြိုင်ပွဲရှိပါတယ်အဲ့ဒါလေးကိုလည်းအားပေးကြပါဦးနောက်ပြီးကြရဲ9ရက်နေ့နဲ့10ရက်နေ့မှာလည်းတယ်ပွဲတွေရှိတယ်ဗျာနော်ဒီရဲ17ရက်နေ့နဲ့12ရက်နေ့မှာတဲပွဲတွေရှိရယ်เนาะကျွန်တော်မန္တလေးကနေပြီးတော့ရန်ကုန်ပြန်လို့မရအောင်လို့ဆက်ပွဲတွေနဲ့ဒူးမျိုးဆွဲတားတာကိုတွေ့ရတယ်ဟာအားလုံးပဲနောက်ထပ်ပွဲတွေရှိတယ်ဆိုတော့ဆက်ပြီးတော့လွှင့်ပေးပါเนาะကျွန်တော်ပြေးလို့ line share လေးလုပ်ပြီးတော့အားပေးကြပါဦးအားလုံးပဲမင်္ဂလာနေ့လေးဖြစ်ပါစေလို့